င်္ဂလာပါရှင်ပေါ်ဖော်နေတို့တို့နိုင်ငံကိုလေကြဆိုအစီအစဉ်ကနေကြိုဆိုပါတယ်ဒီနေ့ကတော့တရားလာပတ်တဲ့တဲ့ဟုံးပင်တဲ့ခွဲကိုချစ်စရာကောင်းတဲ့ဧတလေးတွေရောက်နေပါတယ်တို့ကဘယ်သူတွေလဲဘယ်ကလာတာလဲကျမတို့တမေးကြအောင်我的名字叫做杨心凌我的名字叫毛文阳ဖြစ်ပါတယ်我叫钟彦堂我来自瑞丽市杰兆小学怎么嘎嘛昆迪维球撇巴勒怎么嘎嘛嘛美桑撇巴勒第一面嘛的南岸嘎克雷登业队阿家赤吉英尼刷丁游牧内普雷牧塞亚普雷跑阿地古地骚铺第一面嘛迎接牧普雷金内阿边阿兰丁游牧命丁铺在洪水里借钱的阿丁内南朵给赤吉耶路爱在的那网摊阿普雷杜布包逼第一面嘛克雷登业队女亚地漏下牧谷阿杜佩西金巴达皮巴的中缅儿童夏令营活动旨在搭建中缅两国人文交流文化互鉴的桥梁和纽带让孩子们了解和学习更多的中国非物质文化遗产下一步我们将会让更多的缅甸青少年儿童了解中国学习中国文化喜欢爱上中国文化让中缅两国的友谊万古长青ဒီနိုင်ငံနဲ့မြန်မာနိုင်ငံကလေး၄၀တို့ကကြင်းနဲ့ဆက်ကိုအလပီစီအမှုပညာကိုတွေ့ကြုံခံစားနေရတာကိုကျမတို့သိရပါတယ်။ဆရာဟောအတပညာကိုစူဆန်းလူစိတ်ဟာတူတူမြေဝန်ထဲပါတောက်ပါနေပါတယ်။ကကြင်းတဲ့တဲ့လေးတခုနဲ့ရောက်ဆုံးပုံစံတွေကိုဘယ်လိုညှက်ရတယ်လဲဆိုဆရာကစိတ်ရှည်ရှည်နဲ့တင်ပြနေပါတယ်။လေချောင်းတဲ့တဲ့လေးတွေဟာတွေ့လဲမှုမရှိပေမဲ့တူတူရဲ့အာယုံစူးဆိုင်မှုနဲ့အလေးထားမှုကနေထောင်ပေါင်းများစွာကနင်ကျဲမှုနဲ့စကားပြောနေတယ်လို့အမျိုးသားရဲ့မှတ်ဉာဏ်နဲ့ဉာဏ်ပညာကိုအမေဆက်ခံနေတယ်လို့ပါပဲ။အားလုံးပဲမင်္ဂလာပါရှင်။ဒီရဲ့လှူရှာမှုခီးထဲမှာပေါ့နော်။အဲတမီးတို့ရဲ့ပထမဦးဆုံးလှူရှာတဲ့ခီးမဲမှာကရှမ်းရိုးရအကလည်းတင်ပါတယ်။ရှမ်းအကနဲ့ပေါ့နော်မြန်မာအကနဲ့ရောမတူဘူးပေါ့နော်။ကွဲပြားနေနေခြေပေါ့နော်ခြေလက်တွေကအဲလိုနည်းနည်းကွဲရပေါ့နော်။ဤမောတန်တွေချာမှာကလေးငယ်တွေကတဲ့ဟုံးရဲ့ကြွယ်ဝပြီးအယောက်အသွေးစုံလင်တဲ့တမဲအင်ဂျင်မှုအမွေအနိတွေကိုလိတ်လာတင်ယူယုံတမကအင်ဂျင်မှုဆက်ရအမတ်တညာနဲ့ချစ်ချစ်အင်းနီမှုမျိုးစိတ်တွေကိုလည်းသူတို့ရဲ့နှလုံးသားထဲမှာစိုက်ထည့်ခဲ့ပါတယ်ဒီနွေရာဒီလှူရှာမှုကယူရှင်တဲ့အင်ဂျင်မှုဖလဲယုံတမကဝိညာဉ်ရဲရထိတွေ့မှုနဲ့ပေါက်ဆက်မှုတစ်ခုလည်းဖြစ်ပါတယ်ဒီနေ့ VR ဆော့ရပါဘောနော် VR ဆော့ရတော့ဒါ VR ဆော့တာပထမဆုံးအချိန်ဆော့တာဖြစ်ရတော့နည်းနည်းလေးမူးတာပေါ့နော်ဒီနေ့ကားတွေရောကားတွေပေါ့နော်ဒီလိုကားမောင်းတဲ့ဟာတွေဒီလိုဒီလော်တဲ့ဟာတွေကိုဆော့ရတော့တော်ပျော်စရာကောင်းပါ我很开心希望以后能有更多的机会来见识一些我以前都没有见识过的东西จอ insect တွေအကြောင်းဘူးပြီးစိတ်ဝင်စားမိရယ် insect တွေကငကူတော့ကတော့ဘာမှမသိရဲ့ကောင်လေးဆိုပေမဲ့ insect တွေရဲ့အစာပက်ကွင်းတွေပါတွေအကုန်လုံးသူတို့ရဲ့ပုံတွေကိုအနီးကပ်လေ့လာရတဲ့အခါမှာကျောစိတ်ထဲမှာသူတို့ရဲ့အကြောင်းကိုဘူးသိချင်လာရယ်အရန်ပျော်ဖို့ကောင်းတဲ့စိတ်ဝင်စားဖို့လည်းကောင်းပြီးတော့မမြင်ဖူးတာတွေကိုလည်းမြင်တွေ့ရတယ်ပေါ့နော်နေဝင်တာနဲ့အမြရဲ့အနှဲငယ်ကြတဲ့တရုတ်မြန်မာကလေးများတမဲအင်ဂျင်မှုအမွေအနစ်ဆူဆန်းလေးလာရဲ့ခရီးစဉ်တွေရတဲ့အချက်ဆက်စကန်လှူရှာမှုလည်းပြီးဆုံးတော့မှာဖြစ်ပါတယ်ဒီနေ့ဟာတရုတ်မြန်မာတန်တမာဆက်ဆံရေးထူထောင်ခြင်း90လိမ့်နိမြောက်နိပလိမ့်နိဖြစ်ပြီးဒီထူခြားတဲ့ခရီးစဉ်ကတမိုင်းဝင်အခွင့်အခါအတွက်ကြွယ်ဝတဲ့အရောက်အသွေးကိုပေါင်းစပ်ထည့်သွင်းပေးပါတယ်ဒီအရာဟာတရုတ်မြန်မာကလေးငယ်တွေကြားချစ်ချင်အင်းနိမှုကိုနဲ့ရှိုင်းစေရုံသာမကနိုင်ငံအကြားအနာကအင်ဂျင်ဖလဲမှုနဲ့ပူပေါင်းဆောင်ရွက်မှုအတွေ့ခံမာတဲ့အခြေခံအုံမိချခြင်းလည်းဖြစ်ပါတယ်ကျမတို့လက်တွဲပြီးရှင်းဆက်သွားကြပါစို့အမွေဆက်ခံမှုနဲ့စန္တိတီထွင်မှုလမ်းစဉ်ကိုဆက်လက်ရှာဖွေပြီးတရုတ်မြန်မာချစ်ကြည်ရဲစာမျက်နှာတိကိုအတူရဲသားကြပါစို့